ောက်အဲသူများကိစ္စတော့ဟုတ်တယ်ပေါ့နော်ဒါပေမဲ့ဟိုမောင်လေးညီမလေးတွေကိုလဲပေါ့နော်ဒီဟာလေးကိုသင်္ကန်းစာယူပြီးတော့ဘဝတက်လန်းနေရှိတဲ့ချိန်မှာပေါ့နော်ဒါတွေကတင်ကပဲဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးဆိုတဲ့အရာတွေကိုကိုကအရွယ်ရောက်လာမှသိပါငယ်သေးတဲ့ရွယ်မှာဆိုရင်သူများကဒါဆိုကိုဒါလုပ်ချင်တယ်ဒါပေမဲ့ကိုရဲကျော်အဲ့လိုဖြတ်ပန်းခဲ့တာမဟုတ်တဲ့တွေ့အရင်နဲ့မျောတယ်ပေါ့နော်ဒါလေးတော့ပြောချင်တယ်ဒါကတော့ပြစ်တင်တာမဟုတ်ဘူးရှေ့ဆက်လျှောက်ပြီးတော့မှရုပ်ရည်လေးတွေကသူ့ရုပ်ရည်နဲ့သူရှိကြတယ်လေဆိုတော့နှမျောတာပေါ့နော်ဒါလေးတော့မြင်ပါတယ်အဲ့တော့ဟိုဘယ်လိုပြောမလဲနောက်ထပ်ပေါ့နော်အမိဆိုအမိနဲ့ကိုပြောရမယ်ဆိုရင်အမိကျတော့မိဘတွေဆုံးမခဲ့တာအဲ့လိုမျိုးချိန်ပေးပြီးဆုံးမရတာမရှိပါဘူးကိုပါကိုပဲပတ်ဝန်းကျင်လေးတွားပြီးတော့တင်ယူခဲ့ရတာများတယ်ပေါ့နော်ဆိုတော့နောက်ပိုင်းတွေမှာကခက်ကအရန်ကိုတုတ်တက်ပြောင်းလဲလာတဲ့ခက်ဖြစ်တဲ့တွေ့မိဘတိုင်းမှာတာဝန်ရှိတယ်လို့အမိမြင်တယ်ကိုသားသမီးကိုသမီးရေးစားထားတာအစအေယိုပဲခေါ်လိုက်အမိအမြင်ပေါ့နော်မိဘရှိမှတွေ့ဟုတ်ပြီဒါမဲ့ကတိလေးတွေပေးပေါ့လက်ထပ်တော့မယ်ဆိုမှမိကလေးရလဲကိုရဲ့ဘဝလေးဆွတ်လို့ပေါ့နော်ဒါကလည်းအရင်ရေးကြည့်ပါတယ်ဘာလို့လဲဆိုမဟုတ်ပဲနဲ့ကိုမှအမိလို့ဆိုမဟုတ်ပဲနဲ့ကိုအများကြီးပြောခံခဲ့ရတဲ့ဟာရှိတယ်ဆိုဟုတ်နေတော့ကိုခံစားရမှာပေါ့နော်ဆိုတော့အဲ့ဒါလေးကိုရင်းစာတရားနဲ့ပဲအမိပြောတာပါဒီညီမလေးတို့မောင်လေးတို့ပေါ့မှာဟိုမိုက်မီဆန်ကနေမိုးလို့လည်းမဟုတ်ဘူးအပြစ်ပြောရလည်းမဟုတ်ဘူးပေါ့နော်ဒါကလည်းအကြောင်းကျုံးနဲ့သူ့ဘာသူရှစ်ထားပြီးသားဖြစ်တဲ့အတွက်အမကတမောကလုံးနားလည်ပါတယ်over 25ဆိုရင်တော့ကိုယ့်ရဲ့ဆွေးပြန့်ချက်အောက်မှာသွားလို့ရပါတယ်။ဒါကကိုယ့်ရဲ့ဉာဏ်တွေရောတစ်ဖက်လူကိုယ့်နဲ့မေတ္တာရှိတဲ့လူလည်းကိုယ်ဟယ်ရလုံနိုင်သွားပြီ။ဆိုတော့အမိအမြင်ပေါ့နော်ဒါကလေတကယ်ပါ over 25ကျော်မှာ29 28 29ဆိုကိုယ်တော့မကောင်းသေးတယ်။အဲ့ဒီချိန်တွေဆိုရင်ဟိုသူ့ရဲ့ဟိုပြောမယ်သူ့ရဲ့ဆွေးပြန့်ချက်ဖြစ်သွားပြီပေါ့နော်။အဲ့ဒီထိတော့အမိတို့ဆက်ဖက်လို့မရဘူး။ဒါပေမဲ့25အောက်ရွယ်လေးဆိုအရင်နှမျိုးကိုကောင်းတယ်ပေါ့နော်။ဒါလေးကကြတော့ဒီမြန်မာနိုင်ငံလည်းဖြစ်တဲ့အတွက်ပေါ့နော်ပြောချင်ပါတယ်။25ကျော်ရင်တော့ညီမလေးတို့မောင်လေးတို့အကိုတို့အမတို့ဆွေးပြန့်ချက်တိုင်းပဲစက်တာလုပ်လို့ရပြီပေါ့နော်။ဒီလိုမျိုးတော့အမိမြင်ပါတယ်။အမိနေနေဆိုတော့ထိထိရောက်ရေးယူရမယ်။တယောက်လောက်ကိုလုတ်ပေးလိုက်ထစ်ထရောက်ရောက်ပေါ့လူရှိမှလည်းလူရှိမှရိုက်တာတော့ဗာတခုခုနာကျင်အောင်လုပ်ပေးလိုက်နောက်လုတ်ရဲမှာပေါ့ဆိုတော့တို့ရင်ထဲမှာကိုချင်းစတရားမရှိလို့ဒီကိစ္စကိုလုတ်တယ်ပေါ့နော်ပြီးလို့ရှိရင်အမားဆိုတာကတော့နှစ်ဦးနှစ်ဖက်မားလို့ပဲဒီကိစ္စတွေဖြစ်ကြတာပေါ့နော်ဒီလိုပြောရင်လည်းဆိုတော့အတိတ်ရဲ့အကြောင်းကံအကုန်လုံးပေါ့အိမ်မီတယောက်တနေနဲ့ကြည့်ရမယ်ဆိုတော့ဟိုသူ့အချိန်ကြားလို့လည်းဖြစ်နိုင်တယ်နိုင်ပေါ့နော်တွေးလို့ရတော့ပြစ်စုတ်ပတ်တဲ့နဲ့ပြောမယ်ဆိုရင်တော့ဒါသူများရဲ့သာသမီကိုတိတ်ခါကြဆင်းအောင်ကိုကလုတ်ခဲ့ရင်ဒီဘဝတင်တော့ဘဝမကူပဲနဲ့ကိုပြန်ပေးဆက်ရတတ်တယ်ပေါ့နော်ဆိုတော့အမီတို့ယုံကြည်တယ်ကံကံရဲ့ကြိုးပြောချင်တာပေါ့နော်ယုံကြည်တဲ့အတွက်ဟိုတတင်ကသူပျော်သွားလာဒါလေးဖြတ်လိုက်လို့ဘာမှလည်းမဟုတ်ဘူးဆိုတော့တရားနဲ့တွေးလိုက်ဒါတွေဘာမှမဟုတ်ဘူးဆိုတဲ့အရာလေးကိုပြန်ကြည့်ရင်လည်းဝတ်လည်တာကိုပဲအမီကတော့ဟိုဆုံးတန်လေးတော့မြင်လိုက်ပါအဟိုတရတော့လေမိုင်ရင်းနဲ့ဟိုဟာလေးပြီးတွေ့တယ်ပေါ့နော်ဒါလေးဆိုရင်ဒီအဲ့ဒါလေးဆက်ပြောမယ်ပေါ့နော်ဒီဟိုဟာဘက်ကဒီအကိုပေါ့နော်အကိုဘက်ကထားတဲ့စိတ်လေးဆိုကောင်းတယ်ပေါ့နော်အဲ့လိုမျိုးလေးသာမျိုးသားလေးတွေကဖြစ်မယ်ဆိုရင်တော့အမီတို့ရဲ့နိုင်ငံမှာမျိုးသမီးလေးတွေအတန်မှုအရင်ရှိမှာပါဆိုတော့အခုချိန်မှာလည်းဟိုအရာအလုံးကဆွေရွနေတဲ့ချိန်လေးဖြစ်တဲ့အတွက်ဟိုဘယ်လိုပြောမလဲအကုန်လုံးပေါ့နော်စစ်တပ်လေးတွေကလည်းအများကြီးပါပြောရမယ်ဆိုတော့ဒီလိုပြောရင်လည်းမိစံဆရာမကြီးတော့မဟုတ်ပါဘူးအမိရဲ့အမြင်လေးတစ်ခုပေါ့နော်ဆိုတော့မိကလေးတွေနေနဲ့လည်းကိုနောက်ဆုံးပြောရမယ်ဆိုတော့တန်ဖိုးထားပါကိုတန်ဖိုးထားမှတပားသူကကိုတန်ဖိုးထားမယ်ပေါ့နော်တန်ဖိုးဆိုတာကလေမိကလေးနဲ့ကျင့်ဝတ်တွေလော်ကီမှာဆိုလော်ကီကျင့်ဝတ်လော်ကူရာကျင့်ဝတ်လေးတွေပေါ့နော်အဲ့ဒါလေးတွေလိုက်ပြီးတော့မှစစ်ချင်းသစ်ပါလေးပေါ့စီတဲ့ပေါင်တွေကလွတ်လပ်ပျော်ပါလို့ရတယ်ပေါ့နော်အဲ့လိုမျိုးလေးတော့အမိကြံပေးချင်ပါတယ်အဲ့လိုမျိုးလေးကြိုက်တယ်ပေါ့နော်အဲ့လိုမျိုးလေးဘယ်လိုပြောမလဲဟိုမိကလေးလဲတံပိုးထားခံရတာပေါ့အဲ့လိုမျိုးလေးဘယ်လိုပြောပြောစိတ်ထဲမှာနှစ်နေရလေဒီဟာက1500ကြီးပဲမဟုတ်1500ဆိုတနာပါတနာလောဘတွေအများကြီးပေါ့နော်928လေးကလဲပါမလူနဲ့ရောက်ကဘဝတစ်ခုလက်ထပ်တယ်ဆိုတာဟိုတစ်သက်မှာတမင်္ဂလာပဲကောင်းတယ်တော့တယောက်ပြီးတယောက်ကွဲလိုက်ပါဆိုရင်လူမြင်မှလည်းမတင့်တယ်ဘူးပေါ့နော်ဆိုတော့အမေကဆိုတော့ဒီလော်ကီလမ်းကြောင်းနဲ့ပြောမစဒါလေးတော့မိကလေးတိုင်းကိုဟိုတံပိုးထားပေးတဲ့ယောက်ျားလေးတွေရှိရင်တော့ဟိုအများကြီးမိကလေးတွေပေါ်လာတော့အများကြီးလာပါတယ်။တလို့မဟုတ်ပဲနဲ့မိသားစုထံကိုခေါ်ထည့်လိုက်ခေါ်ထည့်ပြီးတော့အမိအမြင်ပေါ့နော်အဲ့ဒီလိုမျိုးနေစရာမလိုဘူးလေနေတိုင်းတွေ့နေမယ်သူ့ရဲ့လွတ်ဆောင်ချက်လေးတွေကသူ့မှတ်ပေးလို့ရတာပဲသိရမလားဒါကြီးရပဲဘဝမဟုတ်ဘူးလေသူ့ရဲ့လူပိသားတဲ့စိတ်ဓာတ်လေးတွေအမှတ်ပေးလို့ရတာဖြစ်တဲ့အတွက်ကိုမိသားစုနဲ့ကိုကဒီတယောက်ကိုကြိုက်တယ်နှစ်ဦးနှစ်ဖက်မေတ္တာမျှနေပြီဆိုရင်မိသားစုချက်ချင်းမိတ်ဆက်ပေးထားလိုက်3နှစ်ဆိုလဲ3နှစ်စောက်ကြည့်လိုက်ရပြီလေ3နှစ်မှာကိုပါခံစရာလိုလားဥပမာကတော့နော်ဆိုတော့အဲ့လိုမျိုးလေးအမိမြင်တဲ့အတွက်
့ဟိုအများကြီးပါပဲပြောမယ်ဆိုအရင်ကတော့လက်ခံတဲ့ထဲမပေါ့ပေါ့နော်ဒါကလေတချို့လက်ခံတဲ့လူတက်ကလက်တိုက်တာမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့အဲ့လိုလေရွေးချယ်တာကတော့ perfect ဖြစ်မယ်လို့အခုထင်ပါတယ်ဟိုမိယောက်ျားလေးတွက်ကတော့ဟိုအမြဲတမ်းအမြဲတမ်းပြောနေကြစကားတိုင်းပေါ့နော်အခုကတော့ဂျန်နယ်မခွဲတော့ဘူးဒါပေမဲ့မိကလေးကတော့နစ်နာစရာရှိတယ်မိကလေးကနစ်နာတယ်ပေါ့နော်ဟိုနောက်တိုင်းနဲ့ရင်ပေါင်တန်းမယ်ဆိုရင်တော့ဘယ်သူမှနစ်နာစရာမရှိဘူးပေါ့ဒါပေမဲ့အမီတို့ကကျတော့ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်ဟိုဘယ်လိုပြောမလဲအကုန်လုံးပယ်လို့မရဘူးလေတွေးသိစရာလေးတွေတော့ထပ်တွေးရမယ်လို့မြင်ပါတယ်